ในวิรามาจินบ้านนี่เลยดุริยะเจมพีดุลหลุดอนวมาปงมันซีวินเนี่ยมีดาหลุดอนวมาปงมันซีวิริฮะแสดงมาล่าเสียชีวิตกับจินบ้าปีจีตัวเก็บพิบารีดุริยะเจมพีดุลหลุดอนวมาปงมันซีวินเนี่ยดุริยะเจมมีดาหลุดอนวมาปงมันซีวิริโกสุรายลานนั่นแสดงว่านี่ก็แสดงจินบ้าเกล้าพิบีซีวิจินบ้าเยสกุยยามยาวนี่พิเดแสดงมาล่าเสียชีวิตมาปีจีตัวเกล้าเวพิบารีดุริยะเจมพีดุลหลุดอนวมาปงมันซีวิโกสกุยยามจินบ้านนั่นเก็บพิเจวิมยาเมกงเตียนนั่นแสดงกูเมีย
ဒီနေ့ကတော့ဥပဒေချမ်းစာရေးကိုအတည်ပြုအဆိုချခုနဲ့မှတ်တမ်းတင်အဆို၅ခုလို့ဖြစ်ကြောင်းဥပဒေချမ်းတွင်အနေနဲ့ဆွေးနွေးဆောင်ရွက်ခဲ့တဲ့ဥပဒေချမ်း၂၈ခုရှိပြီးဥပဒေချမ်း၁၀ခုအတည်ပြုနိုင်ခဲ့ကဆက်လက်ဆောင်ရွက်ဖို့ဥပဒေချမ်း၁၈ခုကျန်ရှိတယ်လို့ပြည်သူ့လွှတ်တော်ကထာဦးတည်ခွန်မြတ်ရဲ့ပြောကြားချက်အရသိရပါတယ် ထားပြင်စီဝေးကာလအတွင်းပြည်သူ့လွှတ်တော်ကော်မတီ၆ခုရဲ့နှစ်ပတ်လည်အစည်းအဝေးခံစားရီကိုအတည်ပြုတာပြည်သူ့လွှတ်တော်ကိုယ်စားလှယ်၃ဦးကိုကော်မတီအဖွဲ့ဝင်တွေအဖြစ်ထပ်မံထည့်သွင်းဖွဲ့စည်းခြင်းတွေကိုဆောင်ရွက်ခဲ့တယ်လို့လည်းသိရပါတယ်နိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးစီးပွားအတွက်ဆက်လက်ဆောင်ရွက်ကြရမယ့်တာဝန်တွေများစွာကျန်ရှိနေပြီးနိုင်ငံတော်ခင်မီဖွံ့ဖြိုးတိုးတက
ဒါပြင်လှတော်ကိုယ်စားလှယ်ရေဟာဥပဒေပြုရေးမှန်တိုင်းပြရုပ်တွေဖြစ်တဲ့အတွက်သွားသတိလာသတိနဲ့နေထိုင်ကြဖို့နဲ့ပြည်သူလူထုနဲ့ဆက်ဆံတဲ့အခါမှာလဲစင်စင်တုံးတရားလက်ကင်ထားပြီးပြောဆိုဆောင်ရွက်ကြဖို့လဲဥတီခွန်မြတ်ကဆက်လက်မှာကြားခဲ့ပါတယ်။တတိယဇေမျိုးသားလှတော်နဝမပုံမှန်အစည်းအဝေးကိုရောအစည်းအဝေးအကျင်းပရဲ့29ရက်ကျင်းပနိုင်ခဲ့ပြီးအစည်းအဝေးမှာဇေဝင်းပြမေကွန်86ခု